နိုင်ထင်းပြည်တွင်းကူးဆက်မှုနှုန်းမြင့်တက်လာတာနဲ့အတူအိမ်ချမ်းမြေရောင်းဝယ်ငါဈေးကွက်ရပ်တန့်သွားပါတယ်ဒီသတင်းကိုတော့ချမ်းမြေမှာငါပေးပို့ထားပါတယ်ရှင်ကိုဗစ် -19 ပြည်တွင်းကူးဆက်လူနာစံချိန်တွေမြင့်တက်လာပြီးတဲ့နောက်မှာသက်ဆိုင်ရာကရန်ကုန်တိုင်း26မြို့နယ်ကိုနေမာနေထိုင်ရေးစတေးအဟုံးအစီအစဉ်ချမှတ်လိုက်ပါတယ်ဒါပြင်အိမ်ချမ်းမြေရောင်းဝယ်လုပ်ကံရမှာလိုအပ်တဲ့စာချုပ်စာရန်ယုံတွေစီပင်ကပါမြေယာကိစ္စလို့ဆောင်လာတွေရက်လိုက်တဲ့အတွက်အင်ချမီဈေးကွက်ရောင်းဝယ်မဖြစ်တော့ပဲရက်တန့်တယ်လို့ဖြစ်သွားတယ်လို့အင်ချမီဦးဆောင်မှုအသင်းတာဝန်ရှိသူကပြောပါတယ်ရန်ကုန်မြို့ရဲ့လော့ဒေါင်းကာတော့လည်းဆက်ကြတော့မင်းကလည်းဒီနေ့လည်းပြိုင်လိုက်ပြီစာချုပ်စာရန်ရောင်းဝယ်လည်းပြိုင်လိုက်ပြီအင်ချမီဈေးကွက်မှာလိုအပ်တဲ့ဝယ်သူနဲ့ရောင်းသူကြားမှာဆက်သွယ်ရေးပြတ်တောက်သွားတယ်လို့ဆိုပါတယ်။လမ်းတွေရပ်ကွက်ဒီမှာအဝင်ထွက်ပိတ်ပင်ကန့်သတ်လိုက်တဲ့အတွက်ဝယ်ယူခြင်းတဲ့သူကလည်းရှုဆိုင်သွားတာတွေရှိပါတယ်။တကယ်လို့ရောင်းဝယ်ဖြစ်တယ်ဆိုရင်တော့ဆင်ယံပေးချေဦးနဲ့ပြီးပတ်သွားတယ်လို့အင်ချမီဦးဆောင်မှုလုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်။ဒါနဲ့ဆိုတော့ဆက်သွယ်မှာကတခါထပ်ပြီးတော့မှချိန်လို့ရအောင်မှာသွားချိန်မှုဖြစ်လို့ကတော့ခက်တယ်။ဘယ်လိုလဲမလိုက်ချင်ဘူး။နောက်တစ်ခုကရပ်ကွက်တွေကလည်းလမ်းတွေကလည်းအဝမ်းခံကြ။ဟုတ်ကဲ့အဲ့လိုဖြစ်ရင်တော့မှတကယ်လို့အဲ့လောက်ကြီးအချိန်ကြီးကောင်းလို့ရောင်းဝယ်လုပ်ချင်တယ်ဆိုရင်တော့မှဆရာလောက်သတိဆရာလောက်နဲ့ရှင်းမဲ့သဘောဖြစ်နေတယ်။နောက်ချစ်ဆက်ပြီးတော့တရားဝင်လမ်းကြောင်းပေါ်ဆက်လို့မရဘူးဖြစ်တယ်။ယင်းကကိုဗစ် -19 စတင်ဖြစ်ပွားချိန်အင်းချင်းမြေရောင်းဝယ်ငါဈေးကွက်ဟာမက်လာပိုင်းကနေစတင်ပြီးအေဗီလာကုန်ပိုင်းလောက်ထိရောင်းဝယ်အေးနေခဲ့ပါတယ်။ကိုဗစ်ကာလကြာရှည်လာတာနဲ့အတူအစိုးရကလော်ဒေါင်းဖြေကျော်မှုအပိုင်းတွေပြုလုပ်လာတဲ့အတွက်အင်းချင်းမြေဈေးကွက်လှုပ်ခတ်ခဲ့ပါတယ်။အခုကိုဗစ်ဒုတိယလိုင်းပြည်တွင်းကူးစက်မှုတို့မြင့်တက်လာတဲ့အချိန်မှာအင်ချမ်းမြေဈေးကွက်ရပ်တန့်ခဲ့ရတာပါကျွန်တော်ချိုင်းပါ